ยงจามญาเนณလုံးตาลาฤอจินนาเสรณาเลฤมิตรตาปวาปวาสุลิมิงลาสีโตเยญญคาบิจัตติสีโตเนญญคาบินันดาตัตวาฤจัมมาจัมปะสิคนเยตาตมิญาฤเพียงคาเป้ดิ้นเย็นอย่าบาสิใสปวนณโลสวนเปียงเอจันอย่าบาสิတုဒ္ဒဓမ္မဒီပလိုမာ level 1တော့ကျွန်တော်တို့ AMZA group ကနေပြီးတော့ညီလေးညီမလေးများနဲ့ကိုကြီးတို့ရဲ့အစမ်းဖြေလေ့ကျင့်ခန်းစိတ်ညစ်ခြင်းများကိုဖယ်ရှားခြင်းအစမ်းဖြေလေ့ကျင့်နေတာဖြစ်ပါတယ်ညာအားလုံးပဲ level 1ကိုပါဝင်ဖြည့်စုံမဲ့သူများရှိရင်ဒီမိကွန်းလေးကိုအစမ်းဖြည့်ကြည့်လို့ရပါတယ်ဗျာ။ကဲအားလုံးချမ်းသာကိုယ်စိတ်မြဲပါစေ။